ตั้งแต่นี้ก็ชิมยังกระจายไปอินเดียอเมริกาทีมลีกเวสต์เอเชียเวสต์เอ็นเตอร์เพย์เพย์วินเทนกีทุ่ยโอริชาเอสซีเอเตฮะเอเตฮะกูกูลังกูยาเอสซีเอเตเนชิมยังกระจายไปเวสต์อาบิสักการ์นเซมาเบย์วินเทนกีทุ่ยโอริชาเอสซีเอเตอุซังโกซาเตนยาชิกาเปลี่ยนเวกุซาเตอุซานังเกไปคัมพลีฟรอมเลฟต์ไรท์ออนยูร์สตรีท Here's Indumati, takes a strike, and Indumati with an absolute blinder from outside the box. Another kickoff. Koklum KLFC have to be ready from the word go, and the captain. ระยะไกลสงฆ์อติมะเป็นขึ้นตาเจ้าแดนบวยหาอติอินเนชินีเกไปกีฬาอสีอติหาโฟกัสในอติคุณในเกดีเวโกโปโมโซโมกษาในตะเพเวนตังยีทูนาแคนเซติซิงกูเนียไปเวกษาเตสเลมเนมาไปกีฬาอสีอติเชปาโกเปียนเลยาชิเกไป ဝေကစားချိန်45မိနစ်မှာအသေးဖော်ရဲ့ပေးပို့မှုကနေဝင်းတန်ကီထွန်းရဲ့ပိတ်သွင်းချက်ဂိုးပေါင်းနဲ့လွှဲချော်သွားခဲ့ပါ။ဝေကစားချိန်45မိနစ်မှာကီယာလာအစီအသေးဦးဆောင်ကိုပြန်လည်ရရှိခဲ့ပါ။ဝေကစားချိန်56မိနစ်မှာဝင်းတန်ကီထွန်းရဲ့ဖရီကစ်ကတ်ချက်ဂိုးတမဖမ်းယူနိုင်ခဲ့ပါ။ ဝင်းတန်ကီထွန်းဟာခြေကာကိုကွင်းပေးမှာကိုချုတ်ခဲ့ပြီးကစားနေခဲ့ရကိုဝေကစားချိန်56မိနစ်မှာကွင်းငယ်တိုင်းကသတိပြုမိသွားခဲ့ပြီးဝင်းတန်ကီထွန်းကိုအဝါကပ်ပြသတိပေးကခြေကာပြန်လည်ဝစ်စင်ကစားစေခဲ့ပါသည်ဝင်းတန်ကီထွန်းရဲ့အိုရီရှာအစီအသေးပြန်လည်ဖိကစားလာခဲ့ပြီးမိဘိုးထမန်ရရှိခဲ့ခြင်းမရှိရကြောင်း ပြန်ပြတ်အတင်းကိုနှစ်ကိုတကိုဖြစ်ရှုံးနေသွားခဲ့ပါတယ်။တောက်ချာနေသာပွဲစဉ်မှာခြေကချုပ်ပြီးကိုးကစားနေတဲ့ဝင်းတန်ကီထွန်းကိုအဝါကပ်ပြပြီးပြန်ဝေခိုင်းတဲ့ပွဲစဉ်တစ်ပွဲကိုတိဆက်ပေးခြင်းဖြစ်ပါတယ်။အရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။